ကချင်ပြည်နယ်ဝိုင်းမော်မြို့နယ်နောင်ချင်းကျေးရွာနေကတဲ့ကျွန်းတဲကျောက်လုပ်ငန်းမှာရွှေတူးဖုံနေရဆိုပြီးဒေသခံတွေကပြည်နယ်ဝင်ကြီးချုပ်စီကံွက်တိုင်ကြားစာပြပို့ထားတယ်လို့သိရပါတယ်။တိုင်ကြားစာတွေမှာတော့လုပ်ငန်းတွေကြောင့်မြေကဲမှာပြိုတာဆိုက်ခင်းတွေပျက်စီးတာနဲ့ဒေသခံတွေရဲ့လူနေမှုဘဝကိုထိခိုက်တယ်ဆိုပြီးတိုင်ထားတာပါ။ဒီလိုတိုင်ကြားမှုရပြည်နယ်အစိုးရဖွဲ့ရညွှန်က
ဒီရွှေပါတယ်ဆိုတဲ့အကျိုးကိုပဲသူတို့ယူတယ်ပေါ့နော်အဲ့လိုမျိုးတွေတွေ့ရတယ်ပြီးမှဂျုံးဆက်တွေတွေ့ရတယ်ရွှေဘလောက်ပါတယ်ဆိုတဲ့စမ်းကြည့်တဲ့ကိရိယာတွေတွေ့ရတယ်ပေါ့နော်လူကြီးတွေလာကြည့်တဲ့အချိန်မှာတော့ကျွန်တော်တို့ရွှေတူးတဲ့အရာတွေကိုမတိအောင်ပေါ့တုံးပြုတ်နေတဲ့မော်တော်ယာဉ်စက်ကိရိယာတွေကိုပုံထားလိုက်တယ်လို့ကျွန်တော်တို့အကြရတယ်ပေါ့နော်ရွှေမကြည့်ရင်လည်းဒီကျွန်းပျက်စီးသွားမှာကိုကျွန်တော်တို့လုံးဝမလုပ်လားဘူးအဲ့ဒါကြောင့်ကျွန်တော်တို့စာတည်လုပ်ငန်းရှင်တွေကတော့တရားဝင်လိုင်စင်နဲ့ခွင့်ပြုထားတဲ့အတိုင်းသာလုပ်ကိုင်နေတာဖြစ်ပြီးရွှေတူးဖော်မှုမရှိဘူးလို့ဆိုပါတယ်။လက်ရှိတိုင်တန်းချက်တွေကြောင့်တရားဝင်လုပ်ငန်းလုပ်ကိုင်သူတွေခက်တွေ့စေတယ်လို့ကရက်ကျွန်းတဲကြောက်လုပ်ငန်းလုပ်ကိုင်တွေသူဦးစင်ဝါနော်ကဆိုပါတယ်။ကျေးရွာကတော့ကန့်ကွက်တယ်လို့တော့ပြောပါတယ်။ဒါမှမဟုတ်သူတို့ပြောတာဒီစိုက်ပြူးမြေတွေရှိတယ်လို့ပြောတာ။သူတို့ပြောတဲ့ဆိုရင်စိုက်ပြူးမြေတွေရှိတယ်ဆိုရင်မရှိမှန်းကိုဒီလိုပြောတော့ကျွန်တော်တို့တလည်းနစ်နာပဲ။ကျွန်တော်လုပ်ငန်းတွေလည်းအရင်နစ်နာပါတယ်ဒါတော့။ရှိရတော့ကျွန်တော်မလုပ်ပါဘူး။တရရွှေနှွေးရအောင်ဆိုလဲသူတို့ကမလာဘူးသူတို့လည်းပေါင်းပေါင်းလာခွေးစစ်စစ်လို့ရပါတယ်အစိုးရခွင့်ပြုထားနေမှာလွတ်လွတ်လပ်လပ်လုပ်ရဖို့တောင်မှကျွန်တော်အရင်ခက်ခဲပါတယ်ကျွန်တော်လုပ်ငန်းရှင်တွေအတွက်လည်းလုပ်ရတာတွန်းဆွန်းတွန်းဆွဖြစ်နေပါတယ်တထုတ်ရင်ဦးစီးဌာနရဲ့ကွင်းစင်းစစ်ဆေးခြင်းအရာတဲကြောက်လုပ်ငန်းသားလုပ်ကိုင်နေတာတွေ့ရတယ်လို့ဆိုပါတယ်ဒါပေမဲ့ကြောက်လုပ်ငန်းကိုခုလုံးလုပ်ပြီးရွှေလုပ်ငန်းလုပ်တာတွေရှိလာနိုင်တာကိုတော့စက်မှတ်ထိန်ထိန်တင်တယ်လို့တဘောင်းတဝင်းချင်းထိန်ထိန်ရင်ဦးစီးဌာနညွန်ကြားရေးမှူးဦးကျော်အောင်မိုးကပြောပါတယ်တကယ်တမ်းတဲကြောက်ထုတ်လို့တဲ့ဟာကဒီကျွန်းမှာမေပုံညှိုးနေပေါ့အေရိယာတတ်မှတ်ပေးတဲ့အနေထားပဲရှိတယ်။အောက်ကိုဘယ်လောက်နှိုက်ရမလဲအောက်ကိုမနှိုက်ရဘူးလေဆိုတော့စီကံချက်ကမပါဘူးပြန်။ဒါလည်းပြန်စဉ်းစားဖို့ကောင်းတဲ့အချက်ပေါ့နော်။ပေးထားတဲ့လုပ်ွက်မှာရွှေလုံးဝကျင်ပြီးတော့ယူခွင့်မရှိဘူး။တဲထုတ်မယ်၊ကြောက်တွေထုတ်မယ်ပြီးရင်တဲသွားမယ်။ဒါဒီဟာပဲလုပ်ပိုင်ခွင့်ရှိတယ်။တဲယုံနဲ့တော့ဥရိပိုင်ဆိုင်ရာကိုချိုးဖောက်တယ်လို့ပြောလို့မရအောင်တိုးတော့ဒီတဲသွားတဲ့ရွှေမှာကျင်ပြီဆိုရင်တော့ဥရိပိုင်ဆိုင်ရာချိုးဖောက်တဲ့အနေနဲ့ရောက်သွားတချို့သောလုပ်ငန်းရှင်တွေကဒီတဲကြောက်လုပ်ငန်းကိုဖမ်းပြပြီးတော့ရွှေတူးဖော်မှုတွေကိုလည်းလုပ်ကောင်းလုပ်လာနိုင်တာပေါ့ဒါကတော့ချက်ချက်မမတ်ဒါအဖွဲ့ကြီးကဌာနဆိုင်ရာပူးပေါင်းပြီးတော့ဒါစောင့်ကြည့်ပြီးတော့ဒါစစ်ဆေးဆောင်ရွက်သွားမှာဖြစ်တယ်ကရက်ကျွန်းတဲကြောက်လုပ်ွက်အကျဲ့ဧက20ကိုမြจีนာမြို့နယ်ထွေထွေအုပ်ချုပ်ရေးဦးစီးဌာနက2019ဖေဖော်ဝါရီကနေမေလအထိလုပ်ကိုင်ခွင့်ပြုထားတာလို့သိရပါဗျ။အဲ့ဒီလုပ်ငန်းကိုနီနာပန်ဝင်ချင်းကောက်နန်းကျေးရွာ၊မော်တောင်းကျေးရွာ၊လမြန်ကျေးရွာ၊နောင်နန်းကျေးရွာ၊လပန်ကျေးရွာနဲ့လပန်ကထောင်ကျေးရွာဒေသခံတွေကကန့်ကွက်စာတင်ထားကြပါဗျ။တဲကြောက်လုပ်ငန်းကအတန်းဆူညံမှုတွေကြောင့်မနက်6နာရီကနေညနေ6နာရီထိသာလုပ်ကိုင်ဖို့နောင်ချင်းကျေးရွာအုပ်ချုပ်ရေးမှုကလည်းအသိပေးတားမြစ်ထားပါတယ်ရှင်။